ကျွန်တော်ကျိုးသားအိတ်ကြည့်ရပါဘူး။ဘယ်နည်းနည်းတော့ရှိကုန်မှာခင်ဗျာ။ကြာပြီ။တော်တော်ကြာရပါတော့။ဟိုအိတ်ခံကြရင်ဟိုတိတ်ကနေတဆယ်ချက်လို့ကြည့်နေရမလဲ။အဲရေတော့ရေတာပဲဒါပေမဲ့ကျွန်တော်လည်းရှစ်လောက်ရောက်ရင်ထထားပြီ။ထမီ။ထထားပြီနော်။ဘာဖြစ်လို့လဲ။အာကျွန်တော်လုပ်ရမှာလေ။အော်။အဲ့တော့ဆရာအိတ်စီပေးရမလဲ။အိတ်စီငါးရက်စာပေးရမလဲ။ငါးရက်လုံးနဲ့ကျွန်တော်မေ့ရှင